အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာချမ်းမြေဝင်းရဲ့တန်လွင်စသိမ်းပိုင်းကိုတင်ဆက်ပေးလိုက်ပါရရှင်။အစဉ်တစက်အားပေးနားထောင်ခဲ့ကြတဲ့ချစ်တော်မိတ်ဆွေများကိုကျေးဇူးတူတင်ပါရရှင်။လူဝင်ဆန္ဒတွေပြည့်ဝကြပြီးတာယာပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။တို့အက်ဒီတာချုပ်ခမယခုထပ်မံစုဆောင်းရရှိသောအချက်လက်တွေကိုဖိုင်တွင်နေတပါရဲထပ်မံတင်ပြခွင့်ပြုဝါရန်ခွင့်တောင်းအပ်ပါသည်တရင်ထောက်ကေတီမှာပြောင်းဆုံးနေရခြင်းကိုကျွန်တော်ဘက်မှတက်သည့်သလားလက်လန်းမိသလားစုံစမ်းခဲ့ပါသည်သူနောက်ဆုံးတဲခိုနေထိုင်ခဲ့တဲ့ကလုံးမှာရှိတဲ့ဟိုတယ်ကိုဆက်သွယ်စုံစမ်းကြည့်ရတယ်ကေတီမောင်သည်မနက်ခင်းတွင်အဲ့ချိုကောက်တာတို့ရောက်လာပြီးကျွန်တော်နာမည်နဲ့လိမ့်မှုထားတဲ့စာအိတ်အိတ်ကိုပေးသွားတယ်လို့သိရပါသည်ကေတီမောင်နဲ့ပတ်သက်ပြီးထူးခြားသတိထားမိစရာဘာများတွေ့တယ်လဲဟုကျွန်တော်ကမေးမြန်းသည့်အခါကေတီမောင်သည်စကားရယ်လို့တခုံးပင်ပြောမသွားဘဲစာအိတ်ကိုကောက်တာပေါ်ပစ်ချပြီးပြန်လဲထွက်ခွာသွားတယ်လို့သိရပါသည်ထူးခြားသည်မှာကေတီမောင်မျက်နှာသည်တခုခုကိုသဘောကျနှစ်ကြိုက်နေသလိုအဆက်မပြတ်ပြုံးနေသည်ဟုဟိုတယ်ဝန်ထမ်းကောင်ကလေးမှပြောပြပါသည်ထိုနေ့မှစ၍ကေတီမောင်ကိုဆက်သွယ်မရခဲ့သည်မှာယခုထိပင်ဖြစ်ပါသည်အက်ဒီတာချုပ်အနေဖြင့်ကေတီမောင်ရဲ့အဖြစ်ကိုတမန်ကာလျံကသဘောမထားပဲငွေအင်အားလူအင်အားလုံးရင်အုံပြုပြီးစုံစမ်းဖော်ထုတ်ပေးပါရဲ့ကျွန်တော်မှအလေးနဲ့တောင်းဆိုလိုက်ရပါသည်လေးစားစွာဖြင့်ဥလွင်ကိုလက်ထောက်အက်ဒီတာရူဘီဟက်သတင်းစာတညာလုံးပြုပြင်ပေါင်းစည်းထားတဲ့အသံဖိုင်တွေ transcript တွေကိုနောက်ဆုံးအချိန်ဖြစ်ချောတက်ပြီးဥလွင်ကိုနာယီကိုကြည့်လိုက်တယ်အချိန်ကမနက်မိုးမလင်းခင်ဝေလီဝေလင်းကေတီမောင်ထံအားဆာရောက်လာသည်မှာ48နာရီကျော်သွားခဲ့ပြီ။ယခုထိဦးလွင်ကိုတမင်းမမအေးရသေးပါ။နလန်ထူကားစားလူမမာတယောက်ဖြစ်သည့်အတွက်ယခုလိုအလုပ်ကိုအဆက်မပြတ်လုပ်လိုက်ရတဲ့အခါဦးလွင်ကိုတယောက်စိတ်ရောကိုယ်ပါအတော်ပင်ပန်းနေပြီဖြစ်တယ်။သို့သောသူနားရွေမဖြစ်ပါ။အဲရီတာချုပ်ထံကိုယခုဖိုင်တွဲတွေကိုအမြန်ပို့ရန်အရေးကြီးတယ်။ကေတီမောင်အတွက်ပူပန်စိတ်ကအဆုံးစွန်ထိရောက်နေပြီးစိတ်အေးရောမယ်မထင်ပါ။အဖြစ်မရှိတဲ့မိခွန်းများစွာကြောင့်ဦးလွင်ကိုရဲ့အုံနောက်ကဆက်လုံမလုံချင်တော့သလိုနှွမ်းနေနေပြီဖြစ်တယ်။သူ့ရဲ့တပည့်ရင်သူစာလွင်ကိုဖုံးဆက်အကြံဉာဏ်တောင်းဖို့ကြိုးစားတော့လဲ။နေဝေးမှာရှိတဲ့ရွာတရွာမှာရောက်နေတဲ့သူစာလွင်ရဲ့ဖုံးကလိုင်းမမိပါ။ပိုင်တွဲတွေကိုချမ်းချမှညံ။စာကြည့်စွဲမှာထားလိုက်တော့တညာလုံးထိုင်ထားတဲ့ခြေထောက်တွေဟာသွေးမလျှောက်ချင်ပဲကျင်ကနေဖြစ်သွားတယ်။ခြေချောင်းကလေးတွေကိုကွေးချီဆန့်ကြည့်လေးငါးချိန်လှုပ်ပြီးမှသာခြေလန်းရွေရတယ်။ဦးလင်ကိုနေထိုင်တဲ့တိုက်ခန်းကရန်ကုန်မြို့ရဲ့လူနေထူရက်တဲ့ရပ်ကွက်တစ်ခုမှာရှိတယ်။မနက်ဝေလီဝေလင်းအချိန်သာရှိသေးတော့လဲ။လမ်းမဖြတ်သွားနေတဲ့ကားသံတွေကိုကြားနေရပြီ။မနက်ခင်းစည်းတဲ့အချို့ရဲ့အော်တန်စကားသံတွေ၆ထပ်တိုက်ခန်းအထိပြန့်လွင့်လာနေတယ်။နေမထွက်သေးသည့်အတွက်အလေးဟောင်တော့ကောင်းကောင်းမရသေးပါ။တဦးရဲနေတဲ့အခန်းဖြစ်တော့လဲ။ဦးလင်ကိုရဲ့အခန်းကလူ၁၀ယောက်စုပြုံ၍ဖွာထားသလိုပွားထနေတယ်။သတင်းစာဟောင်းအထုပ်တွေကအခန်းထောင်တိုင်းမှာနေရာယူထားတယ်။ကျန်းပြင်မှာပြန်ကျင်းနေတဲ့စာအုပ်တွေအားလည်းတိမ်မဲ့သူမရှိသလိုဖုံများပင်တက်နေပြီဖြစ်တယ်။အေရှေတကားစီရှောက်သွားနေရင်တောက်ခတ်ပိတ်ထားတဲ့တကားကိုဖွင့်မယ်ပြင်ပြီးမှမျက်မှန်ကျန်းခဲ့တာကိုသတိရသွားတာကြောင့်ဥလွင်ကိုအခန်းဘက်ကိုပြန်လှည့်တယ်။မျက်မှန်ကိုယူတယ်။တညာလုံးဖွင့်ထားတဲ့မိချောင်းတွေကိုပိတ်တယ်။ပြီးမှအေရှေတကားစီပြန်လျှောက်လာတယ်။အေရှေတကားဝါမှာတက်ထားတဲ့မီးလုံးဝဝါလေးမှအပါတခန်းလုံးမှောင်နေမဲမဲဖြစ်နေတယ်။အပြင်ကဝင်လာတဲ့အာယုံအလင်းကအရှိန်မရသေးအလင်းမပေးနိုင်သေးပါမဖွင့်ပဲပွင့်နေတဲ့အင်ရှီတကားကိုမြင်လိုက်ရတာကြောင့်ဦးလွင်ကိုရဲ့ခြေလန်းတွေတုန်ငနေရက်သွားတယ်ဆော့ဆော့ကအင်ရှီတကားကိုသူဖွင့်မိခဲ့သလားမသေးကြတကားဝမီးလုံးဝဝရဲ့အလင်းဖြောဖြောနောက်မှာရှိနေတဲ့လူရိတ်ကိုဦးလွင်ကိုအခုမှသတိထားမိတယ်လူရိတ်ကအိမ်ထဲကိုတလန်းချင်းတိုးပြီးရှောက်ဝင်လာတယ်မီးရောင်ကလူရိတ်ပေါ်ကိုတဲ့တဲ့ကြတယ်မီးရောင်ဝဝအောက်မှာသူ့ကိုအာရပါရပြုံးပြနေတယ်။ကေတီမောင်ရဲ့မျက်နှာကိုမယုံနိုင်သလိုငေးချီနေမိရင်လက်ထဲကဖိုင်တွဲတွေကိုဦးလွင်ကိုသတိလက်လွတ်လွှတ်ချလိုက်မိတယ်။ရူဝီဟဲ့သတင်းစာတိုက်တွင်ဦးလွင်ကိုအက်ဒီတာအဖြစ်တာဝန်ထမ်းဆောင်ခဲ့သည်မှာနှစ်ပေါင်း20ကျော်ခန့်ရှိမယ်။ဆယ်စုနှစ်နှစ်ခုစာအချိန်အတွင်းမှာဦးလွင်ကိုအနေဖြင့်သတင်းထောက်ဝန်ထမ်းများစွာနဲ့တွေ့ကြုံလှုပ်လှုပ်ခဲ့ရတယ်။အမျိုးသားအမျိုးသမီးကြီးသူငယ်သူစသဖြင့်အမျိုးမျိုးပုံပုံတွေ့ခဲ့တယ်။သို့သောထိုဝန်ထမ်းများစွာထဲမှာဦးလွင်ကိုအတွက်မမရရအမြဲရှိနေတဲ့
အဆင်သတိပြုမိစေတဲ့ဝန်တန်းဥယျာဉ်မှာ၃-၄ယောက်ထက်မပိုပါသူတကာထက်အစာပေါင်းများစွာပိုကြိုးစားရိမ်းမှန်းချက်အပြင်းနဲ့အမြဲတစေမောပန်းအလုံးရှုံနေတဲ့သူစားလွင့်လိုသတင်းထောင်မိန်ကလေးမျိုးကိုဥလွင့်ကိုအနေဖြင့်အထူးခင်မင်မိတယ်အာကိုမိတယ်ထိုနည်းသူစွာသူစားလွင့်နဲ့စန့်ကျင်ဘက်လို့ပြောရမယ်ကေတီမောက်လို့မိန်ကလေးမျိုးကိုလည်းဥလွင့်ကိုသတိထားခရီးဆိုင်မိတယ်ကေတီမောက်ကကျော်ဝအဆင်ပြေတဲ့မိသားစုကဆင်းသက်လာတဲ့မိန်ကလေးတူဒါကြောင့်အပူပင်ကင်းတဲ့မျက်နှာတားပေါ်ပါတဲ့အမူအရာနဲ့အမြဲသွက်လက်နေရတဲ့မိန်ကလေးချင်းမနာလိုစိတ်အနှဲငယ်ထားရတဲ့ကြောက်တွန်းတတ်ဒီမှာလွဲ၍ကေတီမောင်ကပင်ကိုစည်ရင်ကောင်းပါရဲ့ကေတီမောင်ကငွေဝငွေရှံသုံးနိုင်တဲ့အတွက်ရုံးကတွဲဖက်ဝန်ထမ်းတွေဆရာတွေကိုအမြဲလိုလိုကြိုးမွေးအပ်ခံတတ်တဲ့ဥလွင့်ကိုကိုလည်းအထက်ရရှိလို့သဘောထားရှူရရှန်နဲ့ဖြစ်မနေပဲဥလေးရင်တယောက်လိုဖက်လဲတကင်ပေါင်းတင်တတ်သေးတယ်ဒါကြောင့်ယခုကေတီမောင်တယောက်ပျောက်ချင်းမလားပျောက်နေတဲ့အကြောင်းကိုကြားရတဲ့အခါများစွာစိတ်ပူမိတယ်စကဝါဇက်ရှုပ်ဖြစ်ပြက်တုန်းကကြုံခဲ့ရတာတွေကိုဘလိုဝင်စူးစမ်းမေးပျောက်ထားစေကမို့မကောင်းတဲ့အငွေ့အသက်မကောင်းတဲ့ဖြစ်ရက်တွေနဲ့နှစ်ဖူးတွေဒူးတွေကြုံခဲ့ရတဲ့ဥလွင်ကိုဖို့အမှန်ကိုအမှားပြင်ကုတ်ကုတ်ကိုလင်ညာဖြစ်သိရသည်မှာမလွယ်လှပါလာနှဲငယ်များသာကြာသေးတဲ့ဖြစ်ရက်စိုးတွေဟာညစဉ်ညတိုင်းအိမ်မုံဆုံးဖွားပုံရိပ်များသဖွယ်ခြောက်လန့်သွေးပြက်နေစေဖြစ်တယ်တရင်ယူရန်ဆိုတဲ့အကြောင်းပြချက်နဲ့ခွင့်ရရှည်ယူမူရောရွာကိုရောက်နေတဲ့သူစားလွင့်ကိုဥလွင့်ကိုအချိန်ပေါင်းများစွာဆက်သွယ်ခဲ့တော့လဲတုတ်ပြတ်မှုတစုံတရာမရခဲ့ပါယခုကဲ့သို့ဖြစ်ရက်တွေနဲ့ပတ်သက်လျင်တရင်တော့သူစားလွင့်သားလျင်ဖြည့်ရှင်းနိုင်မယ်လို့ဥလွင့်ကိုရဲ့မသိစိတ်တရားယုံကြည်နေမိတယ်တန်လွင်နဲ့ပတ်သက်ပြီးဥလွင့်ကိုတအားသမျှလေးလာထားခဲ့တယ်တန်လွင်ဆန်အေးရဲ့မိလာမှုကြောင့်တစ်စိတ်တစောင်းအကဲခတ်မိစဉ်ကလေးဟာတစားထက်တစားကြီးထွားလာတယ်တန်တရားစိတ်ကြောင့်ဥလွင့်ကိုတရားတန်လွင်မှုကိုတကိုယ်တည်းလေ့လာခဲ့တယ်။တွေ့ရှိလာတဲ့အချက်လက်များကစိတ်အေးစရာမရှိပါ။ထိုတန်တရားအချက်လက်တွေကိုစုဆောင်းရေးသားပြီးတရားဝင်အသိပေးစာအဖြစ်အထက်ကိုတင်ပြရမှာလဲ။မိမိကိုယ်တိုင်ကိုယ်ဟာသကဝါအဖြစ်ပြက်ကိုပင်လက်မခံနိုင်။ကိုကုတ်ကိုလင်ညာဖုံးပြီးမြို့သိမ့်နေခဲ့သည်မဟုတ်ပါလား။အဖြစ်မှန်ကိုလက်မခံနိုင်။မှုသားအသွင်မျိုးစုံသုံးပြီးမိမိကိုယ်ကိုလင်ညာခြင်းသည်မဖြစ်တဲ့အရာမှန်ဥလွင်ကိုနားလဲပါရဲ့။လူဘဝတတန်60ကျော်ကရှာဖွေစုဆောင်းပေးထားခဲ့တဲ့အတွေ့အကြုံနဲ့စင်ကြင်ညာတွေဟာအရေးရဲ့အကြောင်းရဲ့ဖြစ်လာပြီဆိုလျင်အာမကုတ်ရပဲဖြက်ခနဲ့ပြောက်သွားခြင်းကိုသူ့ကိုယ်သူအားမရပါစကဝါမှုတော့ကဖြစ်ရမှန်ကိုပေးဖဲကိုကုတ်ကိုဖုံးမိလင်ညာခဲ့သည့်အတွက်ယခုတန်လွင်ကိစ္စတွင်လဲသူ့ရဲ့ဘူးခံခြင်းနဲ့စိတ်ဓာတ်ကမပြောက်သေးဒါကြောင့်ယခုသူ့အိမ်တကားဝမှာရက်နေတဲ့ကေတီမောက်ကိုမြင်ရတဲ့အခါဥလွင်ကိုရဲ့စိတ်ကနှစ်ချမ်းကွဲသွားတယ်။ငါထင်ထားသမျှတွေဟာအထင်မှအမြင်လွဲနေတာပါ။ကေတီမောင်ဘာမှမဖြစ်ပဲပြန်ရောက်လာပြီဆိုတဲ့ထင်မြင်ချက်ကတစ်ဖက်။ဒီကဘာမှာငါတို့နားမလည်နိုင်နဲ့မတွေ့ကြုံသင့်တဲ့အရာတွေရှိနေတယ်ဆိုတဲ့အမြင်ကတစ်ဖက်။သူ့အုံနောက်ထဲမှာလွန်ဆွဲနေတယ်။သို့တော့ကေတီမောင်အပြုံးကိုမြင်လိုက်ရတဲ့အခါဥလွင်ကိုရဲ့ပထမထင်မြင်ချက်ချက်ချင်းအငွေ့ပြန်ပြောက်ကွယ်သွားတယ်။တန်ပန်လူသားတယောက်အထူးသဖြင့်ဥလွင့်ကိုနဲ့နှစ်တော်ကြာအတူလို့လို့ယင်းနှစ်ခင်မင်ခဲ့တဲ့ကေတီမောင်ဆိုတဲ့မိန်းကလေးကယခုလိုကြောက်စရာစိတ်နှလုံးချောက်ချားစရာအပြုံးမျိုးမရှိနိုင်ပါဥကိုမနဲ့စောကြီးဘယ်သွားမလို့လဲရန်ကုန်မြို့ရဲ့နွေရာသီမနက်ခင်းမိုးလေးကစားအချိန်မှာပဲမညာတာပူနွေးဆူအိုက်နေစေတော့လဲကေတီမောင်စကားသံကိုကြားလိုက်ရတဲ့အခါဥလွင့်ကိုရဲ့လက်ချောင်းထိတ်တွေအေးခဲသွားတယ်ရှင်ဘတ်ထဲမှာအမျိုးမြင်မသိမကြုံစပူးတဲ့အစ်ဆက်တုံးလုံးမှုတစ်မျိုးရောက်လာတယ်။ဥလွင့်ကိုဘာမှပြန်မဖြေပဲအလိုလိုနောက်ကိုတလန်ဆုံးမိသွားတယ်။ကေတီကိုမြင်တာဘယ်လိုဖြစ်လို့အဲ့ဒီလောက်တောင်လန်သွားရတာလဲဥကိုရဲ့။ကေတီမောင်ကပြောရင်းနဲ့ရှေ့ကိုတလန်တိုးအိမ်ခန်းထဲကိုဝင်လာတယ်။အိမ်ရဲ့ပရဝန်တွင်းကိုရောက်တာနဲ့ကေတီမောင်မျက်နှာကတီကနေဖြစ်သွားပြီးအခန်းပပက်လေကိုဝေ့ကြည့်တယ်။တစုံတစ်ခုကိုနားဆွင့်နေသလိုအာယုံခံနေသလိုသူ့ပုံစံကခံမမရ10စက္ကန့်30စက္ကန့်10စက္ကန့်ကြာတဲ့အထိကေတီမောင်ဘာမှဆက်မပြောသေးပြီးမှစိတ်တန်တဲ့သွားသလိုသူ့ခေါင်းကိုတစ်ချက်ညိတ်နေရှေ့ကိုတလန်းထတ်တိုးလာတယ်မင်းကေတီမောင်ကိုဘာလုပ်လိုက်တာလဲကေတီမောင်ဘာမှလဲပါဇက်ကထွက်လာတဲ့စကားတွေရဲ့တုံလုံးထစ်နေခြင်းကို
ဦးလွင်ကိုကို့ဖတာကိုအားမရပါမူကင်းသတင်းတောက်ဖြစ်နှစ်ပေါင်းများစွာကျင်လည်ခဲ့ဘူးသူအဒီတာဖြစ်သတင်းပေါင်းများစွာကိုဖတ်ရှုတိဖြတ်ခဲ့ဘူးသူတယောက်အနေဖြင့်ယခုမင်းငယ်လေးတယောက်ရဲ့ရှေ့မှာဒူးတုံချေတုံဖြစ်နေရတာကိုစိတ်တူမိတယ်တို့ရရင်ရံပတ်အတွင်းတနေရာကနေတလင်းလင်းတက်လာတဲ့ခြောက်ချားစိတ်ကိုဦးလွင်ကိုမတားဆီးနိုင်မထိန်နိုင်ကေတီမောင်ကအံ့ဩသွားသလိုနှကန်းကိုဝိုင်းပြီးညလုံးတွေကိုပုတ်ခတ်ပုတ်ခတ်လှုပ်ပြရတယ်။ပြီးမှတပြင်းရှည်ကြီးကိုမှုတ်ထုတ်ပြီးဟန်ဆောင်နေတာလည်းမထူးတော့ဘူးကေတီမောင်ပို့လိုက်တဲ့စာရီကိုဖတ်ပြီးသွားပြီမဟုတ်လားဖတ်ပြီးပြီသတင်းဌာနကိုပို့လိုက်ပြီမင်းဘာကောင်းလဲဆိုတာအကုန်လုံးသိတော့မှာကေတီမောင်အခုချက်ချင်းလှုပ်ပေးလိုက်ကေတီမောင်ကစမ်းမြန်မှာပြန်ကျင်းနေတဲ့ဖိုင်ရဲတွေစီညလုံးတစ်ချက်ဝှက်ကြည့်ပြီးမတိမတာပြောရင်ခေါင်းခါရဲအဲ့ဒီဟာရီကိုနစ်စီကိုပို့လိုက်ခရရကီတီမောင်ဟာအမားချစ်တစ်ခုကိုကျွလွန်လိုက်တာပဲသူကတော့ထင်မယ်သူ့စိတ်ကိုသူပိုင်သေးတယ်နိုင်သေးတယ်ပေါ့လေဒါပဲမဲသူဘာပဲလှုပ်လို့ငာမြင်နေတယ်သိနေတယ်ရီတော့ရီရတယ်ကီတီမောင်ဆိုတဲ့ကောင်မလေးဟာလူကိုကြည့်တော့သားဥတူတူကလေးကလားပုံစံလေးစိတ်ကတော့တော်တော်မာတာပဲအခုထိအထက်ကနေရုံထွက်ဖို့ကြိုးစားနေတော့ဒါပင်ပဲအချိန်တစ်ခုပါပဲအချိန်တစ်ခုရောက်လာရင်သူတဖြည်းဖြည်းငါနဲ့တသားရဲပျော်ဝင်ပြောက်ွယ်သွားမှာပဲဥလွင်ကိုနောက်ကိုခြေသုံးလမ်းလောက်ထပ်ဆုပ်မိတယ်ကေတီမောင်သူ့စီကိုပြေးဝင်လာပြီးတခုခုလှုပ်လိုက်လေမလားစိုးရိမ်စိမ်းနဲ့အကြည့်ကိုမလွှဲရဲပါဘာလို့နောက်ကိုတလန်းချင်းဆုပ်နေတာလဲကေတီမောင်ကလက်ပိုက်ထားရင်လေတန်အေးအေးနဲ့ပြောတယ်ပြေးလေလှက်ပြေးလေဟိုးနောက်မှာဖျားကန်းစီပြေးချင်နေတာမဟုတ်လားပြေးပြေးဦးလွင်ကိုနှစ်ခါမစင်းစားပါနောက်ကိုခြာကနေလှဲ့ပြီးဖျားကန်းရှိအောင်ပြေးရန်ပြင်တယ်ဖျားစင်ကပြေးဟိကိုယူပြီးပတ်လိုက်ရင်ဒီမကောင်းဆိုးဝါးမှာပြက်ွယ်သွားမလားသူအားကိုမိတယ်သို့တော့နောက်လှဲ့ပြီးတာနဲ့ဦးလွင်ကိုခြေတလန်းမဲ့ထမလန်းလိုက်ရပါသူမျက်နှာနဲ့လက်မနှင်းငယ်ကွာမှာကြိုရောက်ကြိုဆောင်နေတယ်ကေတီမောင်မျက်လုံးတွေကြောင့်ဦးလွင်ကိုတုံကနေရက်သွားတယ်ဘယ်ကဘလို့တော့လင်မြန်မှုမျိုးနဲ့ဒီဘက်ကိုရောက်လာတယ်လဲမစင်းစားနိုင်ခင်မှာပဲရှင်ဝါကိုတွန်းထည့်လိုက်တယ်ကေတီမောင်ရဲ့လက်ဝါးအချိန်ကြောင့်ဦးလွင်ကိုနောက်ကိုလွင့်ထွက်သွားတယ်တဝက်ပွင့်နေတယ်အင်ရှေတကားဆောင်နေသူ့ကြောရိုးနေရတိတ်တိတ်ဆောင်မိတယ်ထိုဝေဒနာကိုသတိမပြုမခံစားရသေးခင်မှာတကိုယ်လုံးဘုံကနေပြုတ်ကြကျန်းပြင်းနေရင်ဝါထရိုက်မိတာကြောင့်အစုတ်ထဲရလေးတွေအရှိန်နဲ့ထွက်ကုန်ပြီးတော်တော်ကြကြအသက်ရှူမရပဲပါဇက်ကိုအကျဲဆုံးဟာရင်အတန်မထွက်နိုင်ပဲတဟဟဖြစ်နေမိတယ်အသက်ကိုအငမ်းမရလူရှုံနေတဲ့ဦးလွန်ကိုရဲ့ဘေးကိုကေတီမောင်ဖြည်းဖြည်းချင်းရှောက်လာရင်ရောက်လာတယ်ပွနေတဲ့တကားကိုအသာပိတ်တယ်ပြီးမှဦးလွန်ကိုရဲ့မျက်နှာရှည်နာမှာဒူးတစ်ဖက်ထောင်ပြီးထိုင်တယ်တဟဟနဲ့လေကိုရားတော့ရှူသွင်းရန်ကြိုးစားနေတယ်ဦးလွန်ကိုရဲ့ပါဇက်ကိုသူ့လက်ဝါးနဲ့လှမ်းပိတ်တယ်။အေးဆက်ချောက်သွင်းနေတဲ့ကေတီမောင်လက်ဝါးကိုဖဲထုတ်ရန်ဦးလွင်ကိုကြိုးစားပါသေးတယ်။သို့တော်မရပါ။လက်များကိုပဲမြှောက်လို့မရတော့လောက်အောင်အာရင်နေနေပြီ။စကဝါရဲ့တံရရဲကြောင့်ဆေးရုံကဆင်းလာသည်မှာမကြသေးတဲ့သူ့ရဲ့ခန္ဓာကနောက်ထပ်တံရရဲကိုလက်မခံနိုင်တော့သလိုအလုံးမလုပ်တော့ပါ။ကေတီမောင်နောက်လက်တစ်ဖက်ကဦးလွင်ကိုရဲ့ရှဲ့အင်းညစ်အိတ်ထဲမှာထည့်ထားတဲ့ဟန်ဖုန်းကိုလှမ်းယူတယ်။ဖုန်းကိုတရောက်နေပြီးပုတ်ကြည့်တယ်။သူဘာကိုရှာနေတယ်လဲဦးလွင်ကိုမသိပါပိတ်ခံထားရတဲ့ပါဇက်ကြောင့်နှာခေါင်းပုတ်တင်နေတာလေကိုမနှဲရှူသွင်းနေရလို့သတိလစ်ချင်တယ်လို့ဖြစ်နေပြီကေတီမောင်ကဖုန်းကိုပြန်ပိတ်ရင်ဒါနဲ့သူစားလွှဲဆိုတာဘာတူလဲဦးလွင်ကိုစက်ကနေဖြစ်သွားတယ်ခေါင်းကိုတင်းတင်းခါမိတယ်ကေတီမောင်ရဲ့လက်တလုံးမှညံတွေအသည့်အာယုံတွေအလုံးကိုငါပိုင်နေဆိုတာပြောပြပြီမဟုတ်လားကလောမာတော့ကသူစားလွင်ဆိုတဲ့တရားကိုကေတီမောင်ဖုံးဆက်တယ်။ဘာရဲစကဝါမှုတော့ကလို့ခက်ဆင်ဆင်အမှုမျိုးတခုတွေ့နေရပြီတဲ့။အမလိုမျိုးတဘာဝလွန်လို့ဘာလို့လို့ဖြစ်ရတွေတော့မဟုတ်ပါဘူးတဲ့။တာမန်မှုကင်းပါပဲတဲ့။ဒါပေမဲ့အမစိတ်ဝင်စားရင်တန်လွင်သတင်းဆောင်မထွက်လာတဲ့အခါဖက်ကြည့်ပါနော်တဲ့။အဲ့ဒါဘာသဘောလဲ။ဘာကိုပြောချင်တာလဲ။ကေတီမောင်အုံနောက်ထဲငါလိုက်ရှာကြည့်သေးတယ်။ဒါပေမဲ့အခုမှအဆဆိုတော့တေဝေးကြီးလိုက်ကြည့်လို့မရသေးဘူးဖြစ်နေတယ်။သူကလည်းထဲမှာ
ငါမေးတာ ਉਹ မဖြစ်အတင်းကိုရုံးကန်ညှင်းဆန်နေတော့နင့်ကိုပဲမေးမရတော့မယ်ပြောသူစားလွဲဆိုတာဘာတူလဲစကဝါဆိုတာဘာလဲတဘာဝလွန်ဆိုတာဘာကိုပြောချင်တာလဲသူပြောတာတွေကိုဦးလင်ကိုတရားမကြားတော့ပါတရီးလက်မတက်ဖြစ်နေတာကြောင့်အမြင်အာယုံတွေပင်ဝေဝါးစားပြုတ်နေပြီကေတီမောင်ကအခုမှတရီးရသွားတယ်လို့ဦးလင်ကိုရဲ့ပါဇက်ကိုပိတ်ထားတဲ့သူ့လက်ကိုဖယ်လိုက်တယ်ပါဇက်ဟပြီးအာရပါရရှူသွင်းလိုက်တာကြောင့်ဦးလင်ကိုရဲ့အသည့်အာယုံတွေအနှင်းငယ်ပြန်နိုးထလာတယ်အော်မေမကျန်နဲ့နော်နင်အော်လိုက်လို့တခြားသူတွေရောက်လာရင်အဲ့ဒီလူတွေပါအကုန်ဒုက္ခရောက်ကုန်မယ်ငါပါလဲဆိုတာနင်သိတယ်မဟုတ်လားကေတီမောင်ပြပြထားတယ်မဟုတ်လားမင်းဘာလုပ်ချင်တာလဲဘာလုပ်ချင်တာလဲငါ့ကိုတတ်ချင်တတ်လိုက်သူများတွေကိုဒုက္ခမပေးပါနဲ့တောင်းပန်ပါရယ်ကေတီမောင်ကသဘောကျသွားတယ်လို့ဟက်ကနေတစ်ချက်ရည်တယ်ငါဘာလုပ်ချင်တာလဲဘာလုပ်ချင်တာလဲဟုတ်လားငါဖြစ်ချင်တာရှင်းရှင်းလေးကေတီမောင်ဖြစ်နေအေးအေးဆေးဆေးဆက်နေမယ်နှောင်ကြိုးတွေမရှိတော့တဲ့အတွက်ငါ့ကိုဘယ်သူမှမထိန်ချုပ်နိုင်တော့ဘူးငါပဲသွားသွားဘာလုပ်လို့ကေတီမောင်ကဦးလင်ကိုမျက်နှာနာကိုကတ်လာပြီးဘာပဲဆဆတားမဲ့သူမရှိတော့ဘူးပြီးတော့ဒီမင်းကလေးရဲ့မျက်နှာဒီမင်းကလေးရဲ့အတိုင်းဝိုင်းနဲ့သူ့ကိုဘယ်သူကတန်တရားဖြစ်မလဲဟုတ်တယ်မဟုတ်လားတရာမင်းနိုင်ဘွားတော့ငါတော့ငါ့ကိုတန်တရားဖြစ်တဲ့သူတွေရှိခဲ့တယ်လူမြင်သူမြင်ကြော်ကြားတဲ့ဘွားကိုအခုဒီဘွားကအများကြီးပို့ပြီးအဆင်ပြေတယ်အေးဒါပဲမဲငါပါလဲဆိုတာကိုသိနေတဲ့သူတရားထတ်တိုးသွားတာကတော့ကေတီမောင်အပြစ်ပဲကေတီမောင်ကပြောရင်းနဲ့ကျမ်းပြင်မှာကျနေတဲ့ဖိုင်နွဲတွေကိုမင်းငော့ပြတယ်အခုနဲ့လည်းမရှိတော့ရင်ပြီးတော့သူစားလွင်ဟုတ်လားအဲ့ဒီတရက်ကိုပါရှင်းလိုက်ရင်ငါဘယ်သူလဲဆိုတာကိုသိတဲ့သူဘယ်သူမှမရှိတော့ဘူးဒါနဲ့သူစားလွင်ဆိုတာငါထင်တော့ကေတီမောင်လုံးဖို့ကိုင်းပဲပဲဖြစ်ရမယ်ဟုတ်တယ်မဟုတ်လားဘာသူစားလွင်လဲငါမသိဘူးဘသူလဲငါ့ကိုတက်ချင်တက်လိုက်လုတ်ချင်တာလုံးဦးလွင်ကိုစိတ်ဆိုးတကြီးနဲ့အွန်လိုင်းမိတယ်ဒေါသကြောင့်ကြောက်စိတ်တွေပဲတစ်ထစ်ရော့သွားတယ်လို့ငယ်စဉ်ဘွားကခွန်အားတွေကိုဦးလွင်ကိုနှမျောတတစွာပြန်လိုချင်မိသွားတယ်ယခုလိုအိုမင်းနေတဲ့စိတ်မကျမ်းမာနေတဲ့ကိုယ်ခန္ဓာကြောင့်ဒီမကောင်းဆိုးဝါးမရဲ့ပြုသမျှနုနေရတာကိုမချစ်တင်ခဲဖြစ်မိတယ်မသိဘူးဟုတ်လားကေတီမောင်ကလက်ထဲကဖုန်းကိုပြန်ဖွင့်တယ်လက်ချောင်းတွေနဲ့၃၄ချက်နှိပ်တယ်ပြီးတာနဲ့ဖုန်းမျက်နှာပြင်ကိုဦးလွင်ကိုဘက်ကိုလှည့်ပြတယ်သူစားလွင့်နံပါတ်နဲ့ဖုန်းနံပါတ်ကဖုန်းမျက်နှာပြင်မှာအတိုင်းသားပေါ်နေတယ်ဦးလွင်ကိုဘာမှမပြောဘဲဗစက်ကိုတင်းတင်းစီထားမိတယ်ငါခုသူစားလွင့်စီကိုဖုန်းဆက်မယ်သူ့ကိုနှိမ့်အိမ်လာခဲ့ဖို့တစ်ဖက်လက်နဲ့ခေါ်လိုက်သူရန်ကုန်မှာပဲမဟုတ်လားသူစားလွင်ခီးသွားနေတာကိုကေတီမောင်ကအပိုင်စီးထားတယ်။တရာမင်းနိုင်သိပုံမရတဲ့အတွက်ဦးလင်ကိုနည်းနည်းအံ့ဩမိသွားတယ်။အံ့ဩသွားတဲ့အမူအရာမျက်နှာမှာပေါ်မသွားအောင်မနှဲထိန်လိုက်ရတယ်။မဆက်ပေးနိုင်ဘူး။ကေတီမောင်ကပကုံးတွန့်နေ။ရှားတယ်လေ။နင်ခုနေနေတဲ့တိုက်ခန်းက6လမှရှိတာနော်။ဟုတ်တယ်မဟုတ်လား။ကေတီမောင်ကပြောရင်လည်းမျက်နှာကိုအပေါ်မော့ကစိတ်တွက်တွက်ကြည့်တယ်။အပေါ်မှာတစ်ထက်ကြံသေးတယ်ဒါဆို9ထက်အခန်း14ခန်းဟုတ်ပြီမိသားစု73ခုပြန်ပြတွက်လိုက်ရင်တော့လူ30 40လောက်ရှိမယ်အဲ့ဒီလူတွေအားလုံးရဲ့အသက်ကနင်းလက်ထဲမှာပဲရှိတယ်ငါပြောတာသဘောပေါက်လားလဲနေရကနေကုံရုပ်ထရန်ဦးလွင်ကိုကြိုးစားတယ်ကေတီမောင်ကဦးလွင်ကိုလက်ဘင်းကနေဆွဲကင်ပြီးပြန်ဖိချလိုက်တဲ့အတွက်ကျမ်းပြင်းတဲ့မျက်နှာဒုံးကနေကတ်သွားပြီးမူးဝေသွားတယ်ကေတီမောင်ကဖုန်းကိုတစ်ချက်တစ်ချက်နှိပ်ပြီးဖုန်းနဲ့ဦးလွင်ကိုရဲ့နေရွက်မှာတဲ့ပေးတယ်။ဖုန်းလိုင်းဝင်သွားတယ်။တူဆိုတဲ့တန်ကိုဦးလွင်ကိုကြားရတယ်။သူစားလွင်ဖုန်းမကင်ပါစေနဲ့လို့ဦးလွင်ကိုဆူတောင်းတယ်။မြည်တန်တစ်ချက်ဒီအင်ကိုခေါ်လိုက်နှစ်ချက်ငါပြောသလိုမလုပ်ရင်တစ်ရိုင်လုံးအသေးပဲနော်သုံးချက်လေချာဦးလင်ကိုစိတ်သက်သာရရသွားသလိုတက်ပြင်းချမိတယ်ငါးချက်6ချက်ဟယ်လိုဦးကိုပြောဦးလင်ကိုမျက်လုံးကိုစုံမိလိုက်တယ်ပါဇက်ကိုတင်းတင်းစေထားမိတယ်
Hello? Hello? Uko pyo le. Wo mkan mi da sorry. Jama di ma, mu yo ma. Uko ne twe ma pyo sia re mya ji shi de. Na tin go la phi ni de phong ye phi a ga da za to la de. U lwin go tat ko pye pye shu de. Tu za lwin go ba lo tri pe ya ma le. A myan sin sa de. Ta ni be shi de.ウコ、ジャーラ、ライムミューラ。トゥザーレ、エ、ジャーレ、ナピョムロ。ん。ゲティマ、ゲティマンがメンカトゥロベ、メンカトゥロンアタイメ、アラ。ナティングドングネ、チェヤカナヤレトゥア、ウルンゴザガサメピョンアイノベ、バウンチェネセトゥエピェ、メイモトワロレ。カナアテ、ネヤアテジャー。世界レッサンにどれだらみなやこんありや。あっぴわぴやんらでわ。あちょなぴねてんたどれ。あさまぴやんかんでれ、けてまわやんさんもおれ。せかまれ、てんせんでやれとは。とやあやんとわかんが。どんみやだろぴねれ。けてまこかなおやらいぴらね。とろしやしらりお。めやまなさだいろけれ。せねかなたれちゃお。ねぼんやぞありらりちんたげらお。あどんたげれ。The king now Juriani, Lumia and Mane Josagayare. The king be a Luma Lubamela, Jomelo, Nago legitinere Josegole. Now non contomelanao, and Nipea dear. Allo simply Tomuni bima, get the mouse re comala and may mye, Galangazan a pumut kuja, do a lo show yabi. A pian shake and a uka lap to deadwa, do my eye and sine, the real loop to dore the dingama.ゲティマワカナオマナミネピアユ。アタントンマダンティタルミアリオ。アタルジタンゴ。メヤマカタリンポビピネレ。ガンガンロンユダ。トゥーティワンラ。トゥーティタミトワジンピネ。トゥード、ゲティマポライデパセロガ。トゥーティワンラエチェマ。ランクラゴビンヤウニビ。ダーピン、ゲティマウシジョビ。ジョージンソネフォンセタレ。トゥザウンソレ。ノテショウトゥーバシアウマピテドア。トゥーエピピソンレジャンシマ。ハグバラバピアビ。モウイズレティアガロ、タウネヤウネビピテドア。セブズヤマシワ。ネジメンハディレ、ボワドンドアビピテドア、テトスヤマロ。トド。トゥヤナガジャンシリオ、ナシャナイメ。ウルンゴソレドネ。トゥザランソレメマウロ。ナジャンシンピポルニディレ。メンカントウダイメ。メンカントウソラプトゥレ。トゥマティワ。マジャーブワ。トド、ウルンゴヤ、ピョスガリア、モママ。トコココ、ロワサトゥネドルウェイ。トゥラトゥパルルミャダトビ、ウルンゴヤニャナオ。チェヤミビダプトドレ。ジャミニャナヤミビ、タリリトレ、ウルンゴ。ディディラシャンドラ、トゥギュムサイナンディ。トゥフォンウォミヤユ、ナマガライディ。Hello? アタンウォータナイズオンチョウアウテビ、トゥピョーライディ。たぱがぴゃんじょうだまじゃや。Hello? まとざるんらえケティワケティモリダンゴ、あたないぞ、パンビ、とぴょちれ。たぱがあたしゅだんとどうだ、ちゃんやれ。Hello? Hello? まとざ、まじゃうらえ。うこねケティア、とぃしにら。ティマータンウンドリングをちょたにじゃら。まとざりおらげばら、あとどうろじゃらぼ。おたぱがぴゃんらってこねどとだ。めぐりたんが、けてまうたんろ、ちょめねわ。あたんがままとど、やうじゃさんね。らめまほうらえん、ま。けてしらげの。たぱがとろじゃじゃっていとあれ、ぴま。あこけてまこれ、やうねらぷとれ、ばれ。あたんがまれ、ぴゃで、たらめない、たんがねどだとどみれ。どうぞ、せこめねぴゃんてんぴ。あ、まばれぴょんにられ。けてれ、けてまうれ。お、ほら。じゃまてれ、けてまうが。じゃまねてれんとどいめすれずが。たたろんぴょんまもほぼ。しんぶどれ、ばれ。けてれ、けてば。はさんにあらよ、とやらいで。あこぴぴゃんにれ。あこぴやでよ。とせしょせこねび。天他的鸟啊共六差来比。年年的鸟啊生来打瓦沙比前儿。
ကေတီမကိုရီးယားနဲ့အခုချက်ချင်းထွက်သွားလိုက်ပါဒါနောက်ဆုံးသတိပေးခြင်းပဲဟီဂျင်စိတ်ကိုသူ့မနဲ့ထိန်းလိုက်ရတယ်သူ့စာလွင်ဆိုတဲ့မိန်းမရဲ့အပိုင်ပြောလိုက်တဲ့စကားကြောင့်သူ့ဇဝေးဇဝဝင်ဖြစ်သွားမိတယ်တရာမင်းနိုင်ကိုသတိပေးတယ်တခင့်ကိုတော့လှဲပြလို့တလို့ကစားပြီးထားခဲ့နိုင်တယ်တရာမင်းနိုင်ကိုဒီမိန်းမကသတိပေးတယ်အေးငါလေးနင်ကိုနောက်ဆုံးသတိပေးမယ်နင်အခုချက်ချင်းဥလင်ကိုရဲ့အိမ်ကိုလာခဲ့မလာရင်ဒီမှာငါလက်ထဲမှာဥလင်ကိုအသေးဆုံးနဲ့သေးရမယ်ကြားလားသူစာလင်းဘက်ကပြန်ဖြေတမ်းမကြားရအသက်ရှူတမ်းလို့လို့ကြားရတယ်ငါပြောတာကြားလားငါနာမည်တရာမင်းနိုင်ငါပါလဲဆိုတာနင်မကြားခင်သိစေရမယ်သူကျင်းဝလိုက်တယ်တရာမင်းနိုင်ဆိုတဲ့နာမည်ကိုထုတ်ပြောလိုက်တဲ့အခါသူ့ကခန္ဓာရဲ့လောင်ပိတ်ထားတဲ့ကေတိမောင်ရဲ့တွန်ထုံညီးသွားတဲ့အနေငယ်ကိုကြားရတယ်။ဒါကို तू အခုချိန်မှာအဖတ်မလုံးအေးမဆိုင်နိုင်သေးပါ။တစ်ဖက်ကဘာမှပြန်မပြောသေး။စာရွက်လှန်တယ်လို့လို့တရှက်ရှက်အတန်ကိုတော့ကြားနေရတယ်ခဏနေမှာ။ကျမတခုပြောမယ်။ဘာလဲ။တီချာနားထောင်ပါသူဖုန်းကိုနားနဲ့ဖိကပ်လိုက်မိတယ်ဘာပြောမလဲဘာပြောချင်တာလဲမလာဘူးလို့ညင်မလားသူစာလွင်ဗမာနေတယ်လဲဆိုတာစုံစမ်းရသည်မှာတိတ်တော့မခက်ခဲလောက်ပါသူမလာရင်လဲတရာမင်းနိုင်အတွက်မခက်ခဲပါဥလွင်ကိုကိစ္စရှင်းလိုက်ပြီသူစာလွင်စီလိုက်သွားရုံသာရှိတယ်သူ့ရဲ့တနေ့တခြားတိုးလာတဲ့ခွန်အားတွေကိုတားနိုင်မဲ့သူဘယ်သူမှရှိမယ်မထင်ပါတခင့်ရန်ကိုလဲနောက်ဆိုလျင်ကြောက်စရာမလိုတော့မကြခင်မှာသူအမှန်တကယ်လွတ်လပ်တော့မယ်လို့တို့ချက်တယ်လို့အဝါပုံရဲ့စပီကာတွေကသူ့နားထဲကိုစီးဝင်လာတဲ့စကားလုံးအချို့သူစာလွင်ရွတ်ဆိုလိုက်တဲ့ဘာသာစကားကို तू မသိပါမကြားဘူးပါသို့တော့သူစာလွင်ရဲ့အတန်မမာကသူ့နားစီကိုအနဲ့ထိုးဖောက်လိုက်တယ်လို့စူးဝင်သွားစေရစကလုံးတွေဟာနားရရနေတစင်အုံနောက်ကိုဖြတ်ကသူ့ရဲ့အမျက်တွေကစားစိတ်ဝိညာဉ်ကိုအလုံးစုံလွှမ်းခြုံသွားတယ်အနေရကိုကြုံမြင်လိုက်တဲ့အတွက်ဖုန်းကိုနားနဲ့ကတ်ထားရနေခွာလိုက်ရန်တရာမင်းနိုင်ကြိုးစားတယ်မအောင်မြန်မာသူ့တကောလုံးကလှုပ်မရတော့ပဲကြောက်စရုပ်တရုတ်လိုတောင့်တင်းနေတယ်နားရဲကိုဇက်တိုက်ဝင်လာတယ်အမျိုးမြင်မသိစကားလုံးတွေဟာသူ့လှုပ်ရှားမှုမှန်သမျှကိုချုပ်ကင်ထားတယ်တရာမင်းနိုင်ရဲ့အမြင်အာရုံတွေတဖြည်းဖြည်းမှောင်ကျလာတယ်သူ့ဇာလွင့်ရဲ့စကားလုံးတစ်လုံးစီတိုင်းကအီယာမှာခေါင်းလောင်းကြီးကိုတရောင်တောင်တီးနေသလိုနားမခံကြစရာကျေလောင်လွန်းနေတယ်မျက်လုံးတွေကိုသူ့ကြိုးစားဖွင့်ထားတော့လဲမရတော့ပါပိတ်တလေးနဲ့ဆွဲချလိုက်သလိုလေးလံလာတဲ့မျက်ခွန်တွေကိုသူမထိန်းနိုင်တော့သူ့ရဲ့စိတ်အာရုံတွေကိုမတိမတာဝင်လာတဲ့အရာလက်လက်တထုတစ်ခုကိုမြင်ရတယ်ထိုအရာရဲ့အသွင်သဏ္ဍာန်ကိုသူမသိမကွဲမြင်ရတယ်ကနုတ်ပန်းတွေအပြည့်ထွန်းထုထားတဲ့တရှိတလက်ကြွရွာပြောင်မြောင်းနေတဲ့လက်ရရင်းနဲ့သုံးလုံထားတဲ့ဓာတ်လက်ကိုင်းထိုဓာတ်ကိုကင်ထားတဲ့လက်ချောင်းတွေဟာမင်းကလေးလက်များမှန်တိသာစွာသွေလျရနေတယ်လက်ကဝက်ကနေ၍လက်မောင်းထိအပြည့်ရေးချက်ထားတဲ့ဆေးမင်ရုပ်တွေဟာအသက်ဝင်လှုပ်ရှားနေသလိုဒေါသစိတ်ကြောက်ရွံ့စိတ်နားမလည်စိတ်တင်နဲ့တားဆီးဖို့ကြိုးစားတော့လေတရာမင်းနိုင်ဘာမှလုံးမရတော့ပါအထက်ထက်ပိတ်ကားထားတဲ့စေတကားတွေစီကိုထိုတရှိရထက်ချန်ခွဲအထဲကိုအရှိန်နဲ့တုံးဝင်သွားပြီဖြစ်တယ်ငိုရလွန်းလို့ကေတီမောင်မောလာပြီအော်ရလွန်းလို့အတန်များလည်းမထွက်တော့ပါရုံးကန်ရလွန်းလို့သူ့တကူလုံးကအမြင့်ကနေအကျဉ်းချင်းပြစ်ချခံထားရတယ်လို့နာကျင်ကြိုးကျင်နေပြီသူ့ကိုပိတ်လောင်ထားတဲ့နေရာကဘလို့လောကဘလို့ကဘာကနာမည်ဆိုးတစ်ခုဖြစ်တယ်လေကေတီမောင်နားမလဲပါမယုံနိုင်ပါယခုနေရာရဲ့မောင်မိုင်းမှုလေးလံထိုင်းမိုင်းမှုစက်တည်ကင်းမဲ့မှုတို့သာသူအဆက်မပြတ်ခံစားနေရတယ်။
sẽ gọi điện thoại, xin xin mấy số con Ariel, à con thâu đầu lại liền đó, à mau thu à khách đáp giá quẹt đó bi, à biển lỗ cao, cái tiệm mau miếng quen nhà rồi, đồ đó, thu ở trên núi à khăn nào đó, cái nếu sao mà rồi, mình để bán khen, à liền ào nhà bà rồi, thu đồ đó trên núi mà, cái tiệm mau à, cái tiệm mau à biển, biển bà lỗ cao này, thì tuyệt sức sản quen nhà rồi, đồ đó. Hôm mai chỉ về đây, ở về trên nhà gan để lăn chỉ nhà đấy, có chuyện bị cắt khổ lo, tôi khăn nào cả, tôi nên về quá lâu nữa. Thôi thôi đó, để thằng cả chuyện cái đó đóng chặt đi, u linh của thằng ô, sắp tới quen nhà cái đấy. Thôi đó, nấu bánh mà rồi, thôi để thằng cả chuyện cái đó, nay đây nay là đấy, sẽ khổ cả, chắc nay linh là đấy lý hiểu nữa, sắp cả mai mình mới trả rồi à, lý hiểu ngô khó sang bộ đấy, cái tí mau mà. อ้ายเอ๋ลุมาจานเนาะวะตะเฉ็ดๆจ้าหยาเรอะตันฤจาวเกติมาวจอกเสกซ่าเรตะโพตูลาอะเรซอซอกะเวอุโกเยอะตันลุลุจ้าไลยาเรอะเปมมาบาฤพิ่นเนตะเลลงวะมะตีหยาเรตั่วอ้างเหเสกอะซะมะตันพีซีเนวิตะราเมนายะฉุ่งหนองเนมาตูบะลาวจาวเนยามะเลเกติมาวมะตีวะมะมั้นเยวะตีตวาดีกามากาอ้อมเมลุตูอะเจ็งๆตุ้ยเกปี้วะวิ กุกกุโกเตจ้องแจ่งมาเลยหมองตีปี้เรยะคุเนี่ยมาบะลูมาไม่ผิดนะหมองเนี่ยแม้ๆลืมเปลี่ยนจี้โอนายีบ้องมะซากะมูชูโดปี้ล้วจ่อเพ็ดจี้บาดีเรบ้ามาไม่เมียมะจ้ายาอลิ้นเหลอตะซาเป็นไม่ชื่อเดตีกะบามาเตจินลุเวนเตยเวไม่ผิดไหนเนี่ยบัวโอยောက်เนบีผิดเดชะคุเฉิงมาเกเตมาอตันตะมีซงกามีบะซวยเมียๆไม่หุบเป ตุซาลွင်ဖြစ်နေတာကတော့ပိုရွေ့ရင်ရင်နာစရာကောင်းနေတယ်။ตุซาลွင်ရဲ့စကားဝါဇလန်းကိုနှစ်စုံတစ်ပြားကြာအတင်းပြောက်ခဲ့ရမိခဲ့တယ်သူ့ကိုယ်သူနောက်ထားရပြီမဆုံးပါ။သူဆက်သွယ်လိုက်တဲ့ဖုန်းမက်ဆေ့ချ်ကိုตุซาลွင်ရရဲ့လား။ကေတီမောင်စိတ်ပူမိတယ်။တကယ်ကတော့ညှော်လင့်ချက်အသေးပင်မရှိပါ။ထိုမက်ဆေ့ချ်ကိုရခဲ့ရင်လဲตุซาลွင်အထူးတလဲတန်တရားဖြစ်နေမှာမဟုတ်။တဘာဝလွန်ဖြ
ကိုဘက်ကတင်စီပြီးကြွားဝပြောထားတဲ့ message ဖြစ်နေရမှာမဟုတ်လား။ငါနာမည်တဒါမင်းနိုင်အဝေးတနေရာလာတဲ့အတန်းကေတီမောင်တန်ကုန်ဟစ်ပြီး online မိပြန်တယ်။သူ့ကွဲအက်အက်ပြောညံ့ညံ့အတန်းကိုဘယ်သူဟာကြားနိုင်မှာမလဲ။ဖြစ်ခဲ့သမျှကိုပြန်တွေးရမယ်။သူ့မှာအင်အားမရှိတော့ပါ။တန်လွင်မှုကိုထောက်လန်းတင်ပြခွင့်ရခဲ့စဉ်ကအင်မတန်ဝမ်းသာမိခဲ့တာကိုယခုအခါပြန်တွေးနောက်ထပ်ရမိတယ်။တရာမင်းနိုင်ကိုပင်ချောလွန်းလှလွန်းချမ်းသာလွန်းလွန်းကေတီမောင်အားကျခဲ့သေးသည်မဟုတ်ပါလား။ကေတီမောင်အမှန်တကယ်အားကျအတူယူခဲ့တဲ့နာတရာမင်းနိုင်မဟုတ်တကယ်ကတော့သူစားလွင့်လို့ကေတီကေတီခရောင်ကရန်ကြားနေမိတယ်သူ့နှစ်ရွက်တွေကိုကေတီမောင်လက်နဲ့အုပ်လိုက်မိတယ်။တွတ်တွခါယူသွားတော့မယ်ဖြစ်ကိုအင်မတန်ကြောက်မိတယ်။အခုလိုပိမ့်ပိအောင်မှောင်နေတဲ့အမှောင်ထဲမှာစိတ်ကိုပါဆုံးရှုံးရတော့မယ်ဆိုလျင်ကေတီအမသူစားလဲကေတီအမခေါ်တော့ထူးပါကေတီမောင်ခေါင်းကိုဆက်ကနေထောင်လိုက်မိတယ်။အတန်ကပြပြန်လွန်းနေတယ်နီးကက်လွန်းနေတယ်ကေတီကြားလားစိတ်ကက်နေတဲ့နှခမ်းတွေကိုကေတီမောင်စူးစမ်းဖွင့်ကြည့်တယ်အမအမမတူစားလွင်လာရင်အမဘာမှလဲသူနဲ့မလန်းမကန်းမှာခက်ပြက်ပြပေါ်လာတဲ့လင်းရောင်တစ်ခုအလင်းကမပြင်းထန်ပါစူးမနေပါခက်ဝဝခန်းတွင်မီးရင်တလုံးရဲ့အလင်းမျိုးပြုတ်ပြက်လဲချနေရကနေကေတီမောင်စူးစမ်းပြီးထလိုက်တယ်အလင်းရှိရာကိုတွားရမယ်ခြေလန်းလင်းကားလန်းကနာရီပေါင်းအတင်ခြေကြားနေတယ်လို့ခန်းစားရတယ်ကေတီစိတ်ကိုတင်းထားဒီဘက်ကိုလာအလင်းနဲ့နီးလာတာနဲ့အမျှအလင်းဟွာအောင်မှာမတည့်ရက်နေတဲ့လူရိတ်ကိုပို့ပြီးပြပြပြမြင်မြင်လာရတယ်။လူရိတ်နဲ့ကေတီမောင်ခြေလန်းနင်းငယ်တာကွာတော့တယ်။အမကေတီမောင်ပြေးဖက်လိုက်တာ哦။သူ့ဇာလွင်ကမယုံမဲအသာတကြီးလက်ခံကြိုးဆိုတယ်။နှွေးကနေဖြစ်သွားတဲ့ခန်းစားချက်နဲ့အတူကေတီမောင်ရှာကြည့်တဲ့ငင်ကိုမိတယ်။ဘာမှန်းမသိတော့လဲ။ဘာမှနားမလဲတော့လဲ။အပူအပင်တွေစိတ်တော့ခါတွေချက်ချင်းပြက်ကွယ်သွားတဲ့အတွက်
ကတိမောက်စစ်အာယုံကအပြောင်းလဲတံကိုမခံနိုင်တော့တယ်လို့လှုပ်ခတ်နေတယ်။အမအမဘယ်လိုရောက်လာတာလဲ။ကတိကတိတယောက်တည်းအကြကြီးပဲ။ပုံမဲနေတာပဲ။ဘာမှမရှိဘူး။ဘသူမှလည်းမရှိဘူး။ယူတော့မှာတကယ်ယူတော့မှာညမစိတ်အေးအေးထားအမပြောတာကိုနားထောင်တော့သူဇာလွင်ကကေတီမကိုအသာဆွဲခွာရင်ပြောတယ်သူဇာလွင်လက်ထဲမှာကင်ထားတဲ့တရှိကိုလှမ်းကြည့်မိပြီးကေတီမအမရိတန်ထွက်ကနှကမ်းများပင်ဝိုင်းဆက်သွားတယ်အိုးအမဒီမှာတကယ်ရောက်နေတာမဟုတ်ဘူးခဏပဲရမှာတရာမင်းနိုင်ပြန်လာတော့မှာသူဇာလွင်ကပြောနေရင်နောက်ကိုကြောမလို့တလို့လှည့်ကြည့်တယ်ကေတီမောင်ရင်နဲ့ထိတ်ကနေဖြစ်သွားတယ်။သူဇာလွင်တော့ဟိုးမောင်ထဲမှာဘာမှမရှိပါ။မရှိသေးပါ။ဘာလို့ပြောတာလဲအမ။ဘာလို့တကယ်ရောက်နေတာမဟုတ်တာလဲ။ကေတီမသိဘူး။ကေတီဟိုကဲပါ။ထွက်ပြေးရအောင်။ပြေးရအောင်နော်။ကေတီမောင်ကကမူးရှူလို့ပြောလိုက်မိတယ်။ဒီမှာလေဒီဘောပံကိုမှတ်မိသလား။သူဇာလွင်ကသူ့အိတ်ထဲကဘောပံတစ်ချောင်းကိုထုတ်ပြတယ်။တာမန်ဘောစာဘောပံတစ်ချောင်းသာ။တစိမ့်ကိုပဲကေတီမောင်မမှတ်မိပါ။အမဘာတွေပြောနေတာလဲ။ဒါကေတီအမကိုလက်ဆောင်ပေးထားတာမှတ်မိပြီလား။ကြာပြီတနှစ်ကျော်လောက်တောင်ရှိပြီ။ကေတီမောင်မျက်လုံးတွေကိုအတင်းမိတ်ပြီးစဉ်းစားလိုက်တော့မှရေးရေးပြန်ပေါ်လာတယ်။သူဇာလွင်မွေးနေတော့ကဝန်ထမ်းအလုံးကလက်ဆောင်တွေတည်တည်ပေးကြတဲ့အတွက်ကေတီမောင်ကလည်းဝေကြီးတန်ကြီးအနေနဲ့ဘောပံဘောစားတစ်ချောင်းပေးခဲ့ဘူးရယ်ဝယ်ပေးခဲ့တာပဲမဟုတ်ပါဝယ်ပြီးမသုံးဖြစ်တဲ့ဘောပံအပိုတစ်ချောင်းကိုဖဲစီကြိုစီပြီးပီပီရောပေးခဲ့တဲ့လက်ဆောင်တစ်ခုသာအမသုံးတဲ့ဘောပံအိတ်ထဲမှာကိတိဘောပံကလေးရှိနေတာတော်သေးတယ်ကံကောင်းသွားတယ်ဘာလို့ပြောတာလဲကိတိနားအမေအဲ့ဒီဆက်နွယ်မှုတိတိလေးကြောင့်ဒီဘောပံလေးကိုအသုံးချပြီးကိတိစီကိုလာလို့ရသွားတာသဘောပေါက်ပြီလားကေတီမောင်သဘောမပေါက်ပါနားမလဲပါတရှိတချောင်းကိုကန်ပြီးသူ့ရှေ့ရောက်လာတဲ့သူဇာလွင်ကအစစ်အမှန်လားသွေးလေချောချာအိမ်မက်တခုလားကေတီမောင်မသိပါအဲ့ဒီဘာမဟုတ်တဲ့ဆက်သွယ်မှုလေးဟာတိတ်ကိုအဖိုးတန်တယ်ညီမအခုဒီနေရာကနေလွတ်ဖို့တရာမင်းနိုင်ရဲ့လက်ထက်ကနေထွက်ဖို့ဆိုရင်ဒါကိုကေတီနားလည်ဖို့လိုတယ်ယုံကြည်ဖို့လိုတယ်ဒါမှအမကေတီကိုကယ်နိုင်မယ်အဝေးတနေရာကနေအော်တန်လိုလိုအတန်တန်ကြားရတယ်။ဒေါသတကြီးမန်ဖီဟင်းဟောက်လိုက်တဲ့အတန်မျိုးကေတီမောင်ရင်ကုန်တန်ကစက်ကနေရက်သွားတယ်လို့ခံစားရတယ်။သူဇာလွင်ကနောက်ကိုတစ်ချက်လှည့်ကြည့်တယ်။သူ့မျက်နှာတီးပြီးငြိမ်သက်နေတယ်။စိတ်ကိုအေးအေးထားငြိမ်အောင်ကြိုးစား။သူဇာလွင်ကလေတန်အေးအေးနဲ့ပြောတယ်။ဟင်းအင်းဘာကိုညင်းမိမှမသိကေတီမောင်ညှမ်းဆန်မိတယ်။သူဇာလွင်ကရှေ့ကိုတိုးလာပြီးကေတီမောင်လက်တွေကိုသူ့လက်ဘွားနှစ်ခုထဲကိုအသာထည့်တယ်။တရှိရဲ့လက်ကင်ကကေတီမောင်လက်ချောင်းတွေကိုထိပ်ပြီးအေးဆက်သွားစေတယ်။အမကိုယုံနေမဟုတ်လား။သူဇာလွင်ကသူ့ကိုစစ်စစ်ကြည့်ရင်ပြောတယ်။သူဇာလွင်မျက်လုံးတွေဟာအလင်းရရက်သာရှိတယ်။ယခုလိုနေရာမှာပဲတဖြည်းဖြည်းတောက်ပနေတယ်။ကေတီချောက်တယ်။ယူတော့မယ်။အဝေးကပြေးလာနေတဲ့တဒုံဒုံခြေတံတွေဟာနီးတဲ့နီးလာတယ်။မကြောက်နဲ့ဒါကိုတေချာကိုင်း။ကေတီမောင်မငင်းဆန်နိုင်ခင်မှာပဲ။သူဇာလွင်ကဒရိုးကိုကေတီမောင်လက်ထဲကိုအမေးရထည့်ပြီးစုပ်ကင်ထားခိုင်းမိဖြစ်တယ်။အမမလုပ်ပါနဲ့ကေတီဘာလုပ်ရမှာလဲဒီသားကြီးနဲ့အမဟိုမှာဟိုမှာသူဇာလွင်နောက်ကနေဘွားကနေပေါ်လာတဲ့ရာကိုလှမ်းကြည့်ရင်ကေတီမောင်တကူလုံးတောင့်ကနေဖြစ်သွားတယ်။စက်သိမ်းမှုန်းညင်းတွေနေရာနှံ့ထောင်ထလာတယ်။တရာမင်းနိုင်ရဲ့စိုးဝါးလာတဲ့ရုပ်ရည်နဲ့မျက်နှာထားကိုခမောင်မောင်ပတ်ဝန်းကျင်ကဖုံးအုပ်မပေးနိုင်ပါသူ့မျက်လုံးတွေဟာတဟုံဟုံလျံထွက်နေတဲ့အမုံတရားကကေတီမောင်ရဲ့နေရာအထိအပူဟက်နေတယ်လို့ပြင်းထန်နေတယ်ဒီသားကိုကိုင်းတရာမင်းနိုင်နဲ့ကေတီမောင်တို့ခြေလေးငါးလန့်ထက်ပုံမဝေးတော့ပါဒီပြဿနာကိုကေတီကိုယ်တိုင်ဖြေရှင်းဖို့လိုမယ်သူဇာလွင်ကပြောပြတာနဲ့ဘေးကိုကိုယ်အသာဖယ်ပေးတယ်ကေတီမောင်စီရောအရှင်နဲ့ပြေးအုပ်လာတဲ့တရာမင်းနိုင်ကေတီမောင်မျက်လုံးကိုစုံမေးလိုက်တယ်။လက်ထဲကတရှိကိုအပေါ်မြောင်းထိကျရာထိပစီဆိုတဲ့ရွယ်ချက်နဲ့
အောက်ကိုပိုင်းချလိုက်တယ်တင်ပေါင်းကိုလက်တန်းနဲ့ချက်လိုက်တယ်လို့နားမခံသားတဲ့အော်တန်ဆွဆွရှိရကြောင်းကတိမောင်းနှစီများဝင်ပွတ်ထွက်သွားပြီလားမသိလက်ထက်ရထားကိုကြောက်လန့်ကြလှွတ်ချလိုက်ပြီးကတိမောင်းနောက်ကိုခုံဆုပ်လိုက်မိတယ်နင်နင်ဘသူလဲသရာမင်းနိုင်ကသူ့ရဲ့ဒီဒီရန်ဖြစ်နေတဲ့ကိုလုံးကိုမနှဲထိန်းနေရင်မေးတယ်။သူ့မေးခွန်းရဲ့ဥတီယာကကီတီမောင်မဟုတ်တရှိကိုပြန်ကောင်းတအိမ်ထဲကိုပြန်ထည့်နေတဲ့သူဇာလွင်ကိုမေးလိုက်ခြင်းဖြစ်တယ်။သူဇာလွင်ကသရာမင်းနိုင်ရဲ့အမေကိုမဖြစ်ပဲလက်ကိုပိုက်ပြီးပြန်ဆိုင်ကြည့်နေတယ်။ငါမရှုံးဘူးသူဇာလွင်ကသရာမင်းနိုင်ရဲ့နောက်ဘက်ကိုမင်းငေါ်ပြလိုက်တယ်။နောက်ကိုလှည့်မကြည့်ပဲအလိုလိုတည်သွားတဲ့အမူအရာမျိုးသရာမင်းနိုင်ရဲ့မျက်နှာမှာပေါ်လာတယ်။တစုံတစ်ခုကိုသူ့ပြတ်မတဲကြောက်လန့်သွားတဲ့အတွက်သရာမင်းနိုင်ရဲ့မျက်လုံးတွေအစမတန်ပြူးကျဲသွားတယ်။တခင်ကျမကိုခွင့်သူ့စကားမဆုံးခင်ပါတယ်။သရာမင်းနိုင်ရဲ့တကောလုံးကျိုးနဲ့ဆောင်ဆွဲခံလိုက်ရသလိုနောက်ကိုလွန့်ထွက်သွားတယ်။အပေါ်ကိုပြန့်လွန့်သွားတဲ့သူ့ကိုယ်လုံးကအောက်ကိုပြန်ကြမလာတော့ပဲ။အရှိန်နဲ့ရုပ်သိမ်းခံလိုက်ရတဲ့စွန့်တစင်းလိုအမောင်ထဲကိုပြေးဝင်ပျောက်ွယ်သွားလေတယ်။သူ့ဆရာပြန်ခေါ်သွားပြီ။ဘယ်ကိုခေါ်သွားတယ်လဲတော့ကီတီမသိချင်နဲ့မသိတာပဲကောင်းတယ်။တည်သွားရင်တသက်လုံးအိမ်မပျော်ပဲဖြစ်နေအောင်မယ်။သူဇာလွင်ကရည်တန်တဝက်နဲ့ပြောတယ်။ကီတီမောင်ဘာမှပြန်မပြောနိုင်ပါ။ဘာမှမဖြစ်တယ်လို့အေးဆက်နေတဲ့သူဇာလွင်ကိုသာမျက်လုံးပြူးသားနဲ့ကြည့်နေမိတယ်။ကဲကီတီပြန်ဖို့အချိန်ရောက်ပြီ။စိတ်တွေလျှော့လိုက်တော့လျှော့လိုက်တော့သူဇာလွင်ကပြောရင်ကီတီမောင်နှစ်ဖူးကိုလက်ဖွားနဲ့ခပ်ဖွားထီတယ်ပြီးတော့ဒီအဖြစ်ပြက်တွေကိုတမန်လူတွေမသိစေနဲ့သိလို့မဖြစ်ဘူးအမပြီးမှကိတိကိုဆက်သွက်လိုက်မယ်အခုမင်းခန့်တူကိစ္စလူတွေစီစဉ်ပေးရအောင်မယ်သူဇာလွင်လေတန်းကမင်းခန့်တူနာမည်ကိုပြောလိုက်တဲ့အခါတိတိတသာအပြားခတ်ပြီးတုံသွားတာကိုသတိထားမိတယ်ဘာလို့သူဇာလွင်ဘာပြောလိုက်တယ်လဲကိတိမောင်နားမလဲပါထို့ဘာသာစကားကိုသူမကြားဘူးวะစကလုံးတွေပြီးဆုံးသွားတဲ့အခါကီတီမောင်တိစေကမီးခလုတ်ပိတ်လိုက်တယ်လို့ချုပ်ငိမ့်အနားယူသွားပြီဖြစ်တယ်နီကောတန်လွင်ဖြစ်ပျက်များဖြစ်ပျက်ခဲ့တယ်မှာ၃လရက်ခတ်တာရှိသေးတော့လဲကီတီမောင်အတွက်ကတော့ရခင်၃ဘွားလောက်ကဖြစ်ရတွေကိုပြန်စင်းစားနေရတယ်လို့ခေါင်းထဲမှာဝိုးရွာတာဖြစ်နေပါသေးတယ်ကီတီမောင်ပြန်သတိရလာတော့သူ့နာမည်ကိုတဖဝခေါ်ရင်စိတ်ပူမောပန်းနေတဲ့ဥလွင်ကိုအရင်မြင်ရတယ်။ဘေးမှာပြုတ်ကျနေတဲ့ကီတိမောင်ဟန်ဖုန်းလေးဟာအရေးပြောမတက်လောင်ကျွမ်းသွားပြီးအငွှစ်တလူလူထွက်လျက်ရှိတယ်။သူဇာလွင်နဲ့တွေ့ရတဲ့အကြောင်းတွေကိုကီတိမောင်သလဆက်ပြောပြတော့ဥလွင်ကခေါင်းညှင်းညှင်းနဲ့နားထောင်ရှာတယ်။တကယ်ဟာကီတိမောင်မှာဒဏ်ရာကြီးကြီးမားမားမရှိပါ။ဒဏ်ရာရသွားတာကဥလွင်ကိုဖြစ်နေတယ်။တရာမင်းနိုင်နှိမ့်ဆက်သွားတဲ့အတွက်မေးရိုးအပ်သွားတဲ့အပြင်ခါးနာသွားတဲ့ဒဏ်ကလည်းတရားပါဖြစ်မယ်လို့ထင်ရတယ်။ဥလွင်ကိုတရားဂျိုင်းတောင်နဲ့ထွက်နဲ့ထွက်နဲ့သွားနေရတာကိုမြင်လိုက်။ကေတီမောင်မချစ်တင်ငယ်ငိုချင်မိတယ်။အားလုံးကသူ့အဖြစ်လိုခံစားနေရသည်ကိုတန်လွင်ရဲ့အဖြစ်ပြက်တွေကိုထာဝရမေ့ပြောက်ဖြစ်ကျင်တော့လဲ။သူဇာလွင်နဲ့ပြန်တွေ့ရမယ့်အချိန်ကိုကေတီမောင်မျှော်နေမိတယ်ကတော့အမှန်။သူဇာလွင်ဆိုတဲ့အမျိုးသမီးရဲ့လှုပ်ဝက်တော့ဘဝဆိုတာကိုကေတီမောင်အသေးစိတ်သိကျင်နေမိတယ်။မေးစရာတွေအများကြီးရှိသေးတယ်။တန်တော်နားထောင်ရင်အကြအတူယူခြင်းမိသေးတယ်။သို့တော့ထိုအရာတွေထက်အရေးကြီးသည်ကယခုတန်လွင်ဆောင်ပါ ਉ အချောတက်ရပြီအောင်မယ်။ဖြည့်ရမန်ကိုရေးတဲ့သတင်းတော်တူဖြစ်တော်လဲ။ဖြည့်ရမန်ကိုတင်ပြရမရနိုင်တဲ့အတွက်ဝိဝိုက်ဖုံးပြီးအုံနောက်ချရပြီအောင်မယ်။ကွန်ပျူတာမျက်နှာပြင်ပေါ်မှာအစုံမတက်သေးတဲ့ဆောင်ပါ ਉ ကြီးရဲ့ကီတီမောင်တပင်းအရှိကြီးကိုချလိုက်မိတယ်။မေးစီကိုထောက်ရေးနိုင်နေမိသည်မှာနိုင်ဝက်လောက်တောင်ရှိပြီလားမသိပါညောင်းနေတဲ့လက်တွေကိုစန့်တန်းအကျော်လျှော်ရင်လက်ချောင်းတွေကိုကွန်ပျူတာကီးဘုတ်ပေါ်ကိုပြန်တင်လိုက်တယ်နေကြည်မင်းနိုင်နဲ့တရာမင်းနိုင်ညီမနှစ်ယောက်စလုံးပျောက်ဆုံးနေမှုကြောင့်တန်လွင်ဤအရှုပ်တော်ပုံသည်ရှင်းမရသည့်အပြင်တန်တရာမေခွန်များစွာဖြင့်ပုံမှန်နဲ့ဝေဝါးသွားပြီဖြစ်ပါသည်ကျမကေတီမောင်ယခုတင်ပြခဲ့သောသတင်းဆောင်မှသည်
ချမ်းမြေဝင်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့เนาะကျေးဇူးတင်ပါတယ်ရှင်